Hello, မေဆွေမင်္ဂလာပါဒါနဲ့ကျွန်တော်တို့ကိုရဲ့9လ2023စန်နာရီတမီနစ်အတွက်ရဲ့ဒါကျွန်တော်တို့ဒုတိယမြောက်ပို့ပဲဖြစ်ပါတယ်โอเคဒါကျွန်တော်တို့မနက်ခင်းဝမ်းကြီးရှိမယ်ဒါကျွန်တော်တို့မနက်ခင်း break ရှိမယ်ပေါ့နော်ဝမ်းကြီး break ဒါကျွန်တော်တို့အတွေ့အလျော်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မနက်ခင်းဝမ်းကြီးမှုကိုဆက်လိုက်ပါမယ်โอเคမနက်ခင်းဝမ်းကြီးမှုကကျွန်တော်တို့ဒီလိုရှိပါမယ်ဗျာတော့9 3 0ကျွန်တော်တို့သုံးလုံးပေါင်းရင်3ခုပေါင်း3ည3ည9ရေပေါင်းရင်9โอเคကိုရဲ့နက်ခက်က6 Okay အဲ့ဒီ9 6ကဒီမှာကျွန်တော်တို့နောက်တစ်မနက်ခင်းမှာ6 4ဆိုတော့ဒီမှာကျွန်တော်တို့6တလုံးဆွဲသွားပါတယ်เนาะအဲ့ဒီ9 6ကဒီမှာကျွန်တော်တို့6တလုံးဆွဲသွားပါတယ် Okay ဒီမှာကျွန်တော်တို့ကတပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့9ခွန်1ပေါ့เนาะကျွန်တော်တို့သုံးလုံးပေါင်းရင်9ခွန်ပေါင်းရင်2ရဲ့1ရဲ့ပေါင်းရင်3 3ရဲ့နက်ခက်က9 Okay အဲ့ဒီ3 9ကဒီမှာကျွန်တော်တို့နောက်တစ်မနက်ခင်းမှာ1 9ဆိုတော့9တလုံးဆွဲသွားပါတယ်။โอเคဒီမှာကျွန်တော်တို့ကတပင်ကြာနှစ်ပင်ကြာရေ8 3 8ကျွန်တော်တို့သုံးလုံးပေါင်းရေเนาะ8ပေါင်း6 6ရေသုံးရင်ပေါင်း9 9ရေနက်ခက်က6 โอเคအဲ့ဒီ9 6ကကျွန်တော်တို့နောက်တစ်မနက်ခင်းမှာ6 1ဆိုတော့6တလုံးဆွဲသွားပါတယ်။ โอเคအဲ့ဒီတိုင်းဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့ကတပင်ကြာနှစ်ပင်ကြာရေ9 3ည4ကျွန်တော်တို့သုံးလုံးပေါင်း9 3ည4ပေါင်း9 9ရေ4ရေပေါင်းည3 โอเค3ရေနက်ခက်က5 โอเค3 5ဆိုတဲ့ဝမ်းကျင်ကကျွန်တော်တို့နှစ်ဖန်9ရက်9လ2023စက်နာရီ10မိနစ်အတွက်မှာကျွန်တော်တို့တွေ့ထားတဲ့ဝမ်းကျင်လေးပဲဖြစ်ပါတယ် Okay ဝမ်းကျင်ရပြီဆိုတော့ကျွန်တော်တို့မနက်ခင်း break site ကိုသွားမှာဖြစ်ပါတယ် Okay break လေးတော့ကျွန်တော်တို့ဒီလိုရှိပါမယ်ဗျာကိုတိနှလုံးပေါင်းချင်း3ညပေါ့နော်3ညရဲ့ပါဝါက9 3ညရဲ့နက်ခက်ကခွန် Okay အဲ့ဒီ3ည9ခွန်ဆိုတဲ့ break ကကျွန်တော်တို့နောက်တစ်မနက်ခင်းမှာ6 4ဆိုတော့3ည break ပေါ့နော်3ည break ပြီးသွားပါတယ် Okay ဒီမှာကျွန်တော်တို့ကဒီရဲ့ formula အတိုင်းပါပဲတပင်ကြာရဲ့ဒီမှာကျွန်တော်တို့9 4နှလုံးပေါင်းခြင်းကို Okay ကိုရဲ့ပါဝါ4ကိုရဲ့နက်ခက်က6 Okay အဲ့ဒီကို4 6ဆိုတဲ့ break ကကျွန်တော်နောက်တစ်မနက်ခင်းမှာ1 5ဆိုတော့6 break ပြီးသွားပါတယ်โอเคပါဒီမှာကျွန်တော်တို့ကဒီတပင်ကြာရဲ့ဒီမှာကျွန်တော်တို့8 4နှလုံးပေါင်းကြီး2ပေါ့เนาะ2ရဲ့ပါဝါခွန်2ရဲ့နက်ခက်4โอเคအဲ့ဒီ2ခွန်4ကကျွန်တော်နောက်ဒီမနက်ခင်းမှာ6 1ဆိုတော့ကျွန်တော်တို့ကိုသူကခွန် break 4ပြီးတော့ပါတယ်โอเคအဲ့ဒီတိုင်းဆက်ပြီးမဲ့ဆိုရင်ဒီမှာကျွန်တော်တို့ကတပင်ကြာရဲ့9 8နှလုံးပေါင်းကြီးခွန်ခွန်ရဲ့ပါဝါ2ခွန်ရဲ့နက်ခက်က3ညအဲ့ဒီခွန်နဲ့3ညဆိုတဲ့ break ကကျွန်တော်တို့9ရက်9လ2023စက်နာရီတမီနစ်တွေဒုတိယပို့ရေးဒါကျွန်တော်တို့ break လေးပဲဖြစ်ပါတယ်9နှစ်3ည break ပေါ့เนาะဒါကျွန်တော်တို့တလုံးဆင်းပါမယ်ဆိုတဲ့အနေအထားကအများကြီးရှိပါတယ်ဒါကျွန်တော်တို့2ဝမ်းချင်းနဲ့2 break နဲ့တွဲပြီးပေးနေရပါเนาะဒီမှာကျွန်တော်တို့တစ်ချက်တွဲလိုက်မယ်เนาะဒီမှာကျွန်တော်တို့ဝမ်းချင်းကတော့ဒါကြောင့်ဒီမှာ9 6က6လုံးဆွဲတယ် break ကတော့3ည break ဆိုတော့6 4ကွက်တီပေါ့เนาะ Okay နောက်တစ်ဒီမှာကျွန်တော်တို့ဝမ်းချင်းကတော့9ပြီးတယ် break ကတော့6 1 5ပေါ့เนาะကွက်တီဒီမှာကျွန်တော်တို့ဝမ်းကြီးက6 break ကခွန်ပေါ့နော်ဆိုတော့6 1ပေါ့နော်6 1ဆိုတော့ဝမ်းကြီးဒီမှာကျွန်တော်တို့3က break ကခွန်နဲ့3ညကျွန်တော်တွေးပြလိုက်မယ်နော်မစ်ဆွေတို့ရဆွေးတက်ပြလိုက်ပါမယ်ပြန်ပြီးတော့9ရက်9လ2023ပေါ့နော်စက်နိုင်တမင်းအတွက်ပါဝမ်းကြီးရှိမယ်နော်ဝမ်းကြီးကတော့ကျွန်တော်တို့ဗာလေးလဲဆိုတော့မစ်ဆွေတွေးတိုင်းမှာပဲ3 5ဆိုတော့ဝမ်းကြီးရှိမယ်ရေရှိမယ်เนาะပြီးဘရိတ်ကတော့ကျွန်တော်တို့ဗာလေးလဲဆိုတော့ဒီမှာကျွန်တော်တို့ခွန်နဲ့တုံညာဆိုတော့ဘရိတ်ရှိမယ်เนาะโอเคကျွန်တော်ထိုးခွက်တွေတွဲပြလိုက်ပါမယ်3နဲ့ခွန်ဘရိတ်ဆိုရင်ကျွန်တော်တို့3လေးဆိုတဲ့ခဏတစ်ခွက်ရှိမယ်เนาะ3နဲ့2ဘရိတ်ဆိုရင်ကျွန်တော်တို့3 9ဆိုတဲ့ခဏတစ်ခွက်ရှိမယ်3နဲ့တုံညာဘရိတ်ဆိုရင်3ခွန်ဆိုတဲ့ခဏတစ်ခွက်ရှိမယ်5နဲ့ခွန်ဘရိတ်ဆိုရင်ကျွန်တော်တို့5နှစ်ပေါ့เนาะ sorry ပါအနည်းတစ်ခွက်ရှိမယ်။ငါးနဲ့ကျွန်တော်တို့2 break ဆိုရင်ကျွန်တော်တို့9ခွန်ဆိုတဲ့ခဏတစ်ခွက်ရှိမယ်။ငါးနဲ့3ည break ဆိုရင်ကျွန်တော်တို့9ဘူးပေါ့နော်။9ဘူးဆိုတဲ့ခဏတစ်ခွက်ရှိမယ်။တို့လည်းကျွန်တော်ဘယ်နှစ်ခွက်လဲဆိုတော့ total 6ခွက်ပေါ့နော်။
โอเคอารมณ์แบบจีโน่ชิบอะไรจีโน่รู้กูยังงานทางเซตตรงดุริยาปูนี่เนี่ยจีโน่ทีมไล่เดทีกันไงเนี่ยอารมณ์สิบีกังออกมาสิแล้วจีโน่มีสิริโอจีโน่ยินยันอีกหนึ่งเด็กอะไรสิ่งบุรีบาร์เลยโอเคบ้าอารมณ์แบบจีโน่มีสิริอารมณ์แบบทำยังไงบ้าง